အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီသမ္မတကပီတူလူထုကိုပြောကြားတဲ့အထဲမှာစစ်ရေးအရာအောင်ပွဲတွေရနေပြီးတော်လှန်ရေးအောင်မြင်ဖို့မဝေးတော့ဘူးလို့ပြောဆိုလိုက်ပါတယ်ဒီအကြောင်းအတိအစိတ်ကိုတော့စိုးပွေးကတင်ဆက်ပေးထားပါတယ်နွေဦးတော်လှန်ရေးအတွင်းမှာတော်လှန်ရေးအင်အားစုတွေဘက်ကအောင်ပွဲတွေအစဉ်စဉ်ရနေခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်တော်လှန်ရေးနောက်ပိုင်းမှာတော့တိတိတတအောင်မွဲတွေရလာနေတာတွေ့ရတယ်လို့အမျိုးသားညညွရေးအစိုးရယာယီသမ္မတဒူဝါလရှိလာကပြောပါတယ်။နွေဦးတော်လန်ရဲ့၃နှစ်ကာလအတွင်းမှာတောင်တန်းနဲ့ပြည်မအကြာနီးကပ်သောပေါင်းစင်မှုတွေကိုလည်းကျွန်တော်တို့အားလုံးလက်တွေ့ကြကြလှုံ့ဆော်နိုင်ခဲ့ကြပြီဖြစ်ပါတယ်။ဒီလိုအချိန်ကာလမှာရှမ်းပြည်နယ်မြောက်ပိုင်းကိုဗဟုပြုဖြစ်တည်လာတဲ့၁၀နှစ်ခွန်စစ်စင်ရေးဟာနလမပြည့်ခင်အချင်းကလာအတွင်းမှာမြို့ပေါင်း20ကျော်ကိုတင်ပိုက်ထားနိုင်ခဲ့ပြီးအချမ်းဖက်စစ်ကောင်စီရဲ့စစ်စခန်းပေါင်း400ကျော်ကိုတင်ပိုက်ထားနိုင်တာတွေ့ရပါတယ်။ဒါဟာပြည်သူလူထုရဲ့လွတ်မြောက်မှုတော်လှန်ရေးကြီးရဲ့အကြီးအကျယ်ဆုံးသောခုခံတော်လှန်စစ်ရလဒ်လို့ပြောလို့ရနိုင်ပါတယ်။ပြည်သူလူထုကိုပြောကြတဲ့နေတိကူမိကွန်ထဲမှာအခုလိုထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။နွေဦးတော်လှန်ရေးအတွင်းအထူးသဖြင့်တစ်တုံညာနှစ်ကွန်စစ်စီနောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့တွေကဖျို့ဖျဲပြုတ်ကွဲလာနေပြီးတပ်သားအများပြားလက်နက်ချလာနေကြတယ်လို့လည်းယာယီသမ္မတကပြောပါရယ်။ဒါကြောင့်တော်လှန်ရေးအောင်ပွဲရအောင်တော်လှန်ရေးအင်အားစုတွေအားလုံးညီညီညွတ်ညွတ်နဲ့ကြိုးပမ်းသွားကြဖို့ဒူဝါလရှိလာကတိုက်တွန်းထားပါရယ်။